stroke လို့ခေါ်တဲ့လျှက်ဖြက်ယောဂါဟာအသက်အရွယ်မရွေးအမျိုးသမီးအမျိုးသားမရွေးအချိန်နေရာမရွေးဖြစ်နိုင်တာမဟုတ်လူတိုင်းသတိထားရမယ့်ယောဂါဖြစ်ပါတယ်။ကမ္ဘာပေါ်မှာလူဦးရေ15သန်းလောက်နှစ်စဉ်လျှက်ဖြက်ယောဂါခံစားနေရပြီးအရေးပေါ်မှာကုသရင်အသက်ဆုံးရှုံးဒါမှမဟုတ်နာတာရှည်မတန်မစွမ်းတာတွေဖြစ်ကြံတတ်ပါတယ်။ဒီတော့ဘာကြောင့်လျှက်ဖြက်ယောဂါဖြစ်ရတာပါလဲ။လျှက်ဖြက်ယောဂါဖြစ်မလာအောင်ရောဘယ်လိုကြိုတင်ကာကွယ်နိုင်မှာပါလဲ။လျှက်ဖြက်ထားသူတွေကိုဘယ်လိုအနီးကပ်ပြုစုစောင့်ရှောက်သင့်တယ်လဲ။စာရာတွေနဲ့ပတ်သက်လို့ UK နိုင်ငံကလျှက်ဖြက်ယောဂါအထူးကုသမတော်ကြီးဒေါက်တာခင်စာညူက BBC ရဲ့ကျန်းမာရေးရာ Health Matters အစီအစဉ်မှာရှင်းပြပေးမှာပါ။ကျမကသိတာနဲ့ပါ။ဒီတော့ဒေါက်တာခင်စာညိုရေရုတ်တရက်လေဖြတ်တော်မယ်ဆိုရင်ဘယ်လိုသိနိုင်ပါလဲလေဖြတ်မဲ့ရှေ့ပြေးလက္ခဏာတွေကဘာတွေပါလဲလေဖြတ်တယ်ဆိုတော့သူကလက္ခဏာတွေကအမျိုးစုံရှိပါတယ်ဒါပေမဲ့သူထိတဲ့အုံနောက်ကအစိပ်ပိုင်းဒေသပေါ့နော်သွေးမရတော့တဲ့အုံနောက်ကအစိပ်ပိုင်းဒေသပေါ့မူတည်ပြီးတော့လက္ခဏာတွေကတစ်ခုနဲ့တစ်ခုမတူပါဘူးဒါရေဘူးရလက္ခဏာတွေကိုပြောမယ်ဆိုရင်တော့လူတစ်ယောက်ကရုတ်တရက်ကိုတစ်ချမ်းလှုပ်မရတော့ဘူးဒါမှမဟုတ်ခြေထောက်တစ်ဖက်လက်တစ်ဖက်လှုပ်မရတော့ဘူးမျက်နှာတစ်ချမ်းကရုတ်တရက်ရွဲ့သွားတယ်ရုတ်တရက်ကြီးဆိုစကားပြောလို့မရတော့ဘူးသူများပြောတဲ့စကားကိုလည်းသူနားမလည်ဘူးတခါလေကျတော့ဒီလူကစကားပြောဖို့ကြိုးစားတယ်စကားလုံးတွေကသူပြောလိုက်တဲ့စကားလုံးတွေကဘာမှအဆက်ဆက်မရှိဘဲနဲ့သူများနားမလည်တာမျိုးတွေဖြစ်တတ်ပါတယ်နောက်တစ်ခုကတော့သူကအမြင်အာရုံတွေဝေဝါးသွားတယ်အမြင်အာရုံတွေဝေဝါးသွားပြီးတော့သူကကြည့်လိုက်တယ်ဆိုရင်အရာတွေကအလုံးကနှစ်ထပ်တည်းသုံးထပ်တည်းဖြစ်နေတာမျိုးတွေဖြစ်တတ်တယ်။ကိုယ်အမြင်အာရုံရဲ့ဘဲဘဲအချမ်းဒါမှမဟုတ်ညာဘဲအချမ်းကရုတ်တရက်ကြီးမမြင်ရတော့ဘူးပေါ့နော်။အဲ့ဒါတွေကလေဖြတ်တဲ့လက္ခဏာတွေပါပဲ။နောက်တစ်ခုသိတင်တာကကြတော့ဒီလူတွေကရုတ်တရက်လမ်းလျှောက်နေရင်လည်းသူကဒရင်ဒီရင်ဖြစ်သွားတယ်။သူ့ရဲ့ balance ကိုသူမထိန်းနိုင်တော့ဘူး။ရုတ်တရက်ကြီးခြားခြားလဲအောင်မူးတယ်။ဒါတွေကလေဖြတ်တဲ့လက္ခဏာတွေပါပဲ။တချို့လူနာတွေမှာဆိုရင်ရုတ်တရက်ကြီးခေါင်းတွေတအားထိုးကိုက်သွားတယ်။ကောင်းကြိုက်တာနဲ့အတူတူသူကအန်လဲအန်တယ်ပြီးသွားရင်တော့သူကမိန်သွားတာပေါ့နော်သူကမိန်ရင်လည်းချက်ချင်းပြန်ဖြေခြင်းမဖြေနိုင်တော့လည်းမျက်စိဖွင့်ခြင်းမဖွင့်တော့မှသူက drowsy ဖြစ်သွားတာအဲ့ဒါတွေအကုန်လုံးကသူလေဖြတ်ခြင်းရဲ့လက္ခဏာတွေပါကဘာတဝမ်းမှာဆိုရင်တော့သူကလူအများစုလွယ်လွယ်ကူကူမှတ်နိုင်အောင်လို့ပေါ့နော်လေဖြတ်တဲ့လက္ခဏာတွေကိုသူကအတူကောက်ပညာပေးတာရှိပါတယ်အဲ့ဒါကတော့ FAST ပေါ့နော် fast ဆိုပြီးတော့သူကပေးတာF ကတော့ face ပေါ့မျက်နှာတစ်ချမ်းရုတ်တရက်ရွဲ့သွားတာ A ကတော့ arm ပေါ့သူလက်တစ်ဖက်ခြေထောက်တစ်ဖက်ရုတ်တရက်လှုပ်မရတော့တာ S ကတော့သူ speech စကားပြောတာခုနကလူမျိုးစကားမပြောနိုင်တာလို့ပါလို့အဲ့ဒါမျိုးတွေသူကအတူကောက်မှတ်လို့လွယ်အောင်ပေးထားတာပေါ့ T ကတော့ time ပါသူအချိန်ကအရင်အရေးကြီးတယ်အဲ့ဒီလက္ခဏာတွေပြပြီဆိုရင်ဒီလူနာဆေးရုံကိုချက်ချင်းရောက်ဖို့အရေးကြီးတယ်ကုသမှုအမြန်ယူဖို့အရေးကြီးတယ်ဟုတ်ကဲ့အဲ့တော့လူတွေကဘာကြောင့်ဒီလိုမျိုးလေဖြတ်တာပါလေလေဖြတ်ရတဲ့အကြောင်းရင်းတွေကဘာတွေပါလဲသူလေဖြတ်တယ်ဆိုတော့အဓိကကသူကအုံနောက်ကအစိပ်ပိုင်းတစ်ခုကိုရောက်နေတဲ့သွေးလေပတ်မှုပေါ့နော်သွေးရောက်ရှိမှုကရုတ်တရက်ရက်တန့်သွားတာပါသူရက်တန့်သွားတဲ့အကြောင်းရင်းကနှစ်မျိုးရှိတယ်တစ်ခုကအုံနောက်သွေးကြောပိတ်သွားတာပါနောက်တစ်ခုကတော့အုံနောက်သွေးကြောပေါက်တာပါအဲ့ဒီအခါမှာဆိုရင်လေဖြတ်တဲ့လူအများစုပေါ့နော်85ရာခိုင်နှုန်းကအုံနောက်သွေးကြောပိတ်လို့လေဖြတ်ပြီးတော့15ရာခိုင်နှုန်းကအုံနောက်သွေးကြောပေါက်လို့လေဖြတ်တာဖြစ်ပါတယ်တချို့ကပေါ့လေဒီမြန်မာပြည်မှာဆိုလို့ရှိရင်လေဖြတ်တဲ့လက္ခဏာတွေတွေ့ပြီဆိုလို့ရှိရင်လက်မထိတ်တို့ချီမထိတ်တို့နှရထိတ်တို့ကိုဖောက်ပြီးတော့ဒီသွေးဖိအားလျော့သွားအောင်ဆိုပြီးသွေးဖောက်တာမျိုးတွေပါလုပ်တယ်အဲ့တော့အဲ့ဒါမျိုးကရောဒီလေဖြတ်ယောဂါကိုတက်တာစေနိုင်မှာလားဒီလိုယောဂါမျိုးတွေ့လို့ရှိရင်ဟိုဘာလုပ်တင်မှာလဲလေဖြတ်တဲ့လူနာကိုတွေ့ပြီဆိုတာနဲ့အရေးကြီးဆုံးကသူ့ကိုဆေးရုံကိုအမြန်ဆုံးရောက်အောင်ပို့ပြီးတော့ဒီသူ့လိုအပ်တဲ့ကုသမှုကိုချက်ချင်းပေးဖို့ကအဓိကပါပဲခုနရှင်းပြသလိုပဲသူကလေဖြတ်တာအုံနောက်ထရသွေးကြောပိတ်လို့ဒါမှမဟုတ်ပေါက်လို့ဖြစ်တဲ့အတွက်ကြောင့်မလို့သူ့လိုရအပ်တဲ့ကုသမှုကိုပေးရမှာပါဒီခြေထိတ်လက်ထိတ်ဒီနရွက်ထိတ်ကသွေးတွေကိုဖောက်ထုတ်တယ်ဆိုတာကဒါအမှားရွင်းတဲ့အယူဆတွေပါမလုပ်သင့်ပါဘူးလုပ်လို့လည်းအကျိုးမရှိပါဘူးနောက်တစ်ခုကလေဖြန့်နေလို့ပြောကြတယ်ပေါ့လေဟိုပါဇက်တစ်ဖက်ဟိုမျက်နှာတစ်ချမ်းရွဲ့သွားတာတော့အဲ့လိုဟာမျိုးအဲ့တော့လေဖြန့်တာနဲ့လေဖြတ်တာနဲ့ကဘာကွာပါသလဲဖြစ်တဲ့လက္ခဏာတွေကတော့အတူတူပါပဲခုနကပြောသွားတဲ့လက္ခဏာတွေပဲဖြစ်တာပါသူကကွာတာတော့လေဖြန်းတာတော့မိနစ်ပိုင်းတွင်းဒါမှမဟုတ်နာရီပိုင်းတွင်းမှာသူကလုံးဝပြန်ကောင်းသွားတာလူကအကောင်းပရိပြန်ဖြစ်သွားတာပေါ့နော်အဲ့ခါကျတော့
လူတွေကပေါ့ပေါ့ဆာဆာဖြစ်သွားတာပေါ့လေဖြန်းနဲ့ဟောပြန်ကောင်းသွားတယ်ကိစ္စမရှိဘူးကောင်းသွားပြီပေါ့နော်အမှန်တကယ်ကတော့ဒါကလေဖြတ်တော်မယ်ဆိုတဲ့ရှေ့ပြင်းနမိတ်ပါဒါကိုယ်တတိပေးလိုက်တာဒီလူတယောက်ကလေဖြန်းမှုရယ်ဆိုရင်လေဖြတ်ဖို့ကအချိန်မရွေးလေဖြတ်သွားနိုင်တယ်ဆိုတာမျိုးတတိပေးလိုက်တာဖြစ်ပါတယ်ဟိုဒေါက်တာကဒီ UK မှာလေဖြတ်ယောဂသည်တွေကိုအထူးကုပေးနေတယ်ဆိုတော့ဒီဆေးရုံကိုရောက်လာတဲ့ လေဖြတ် ထားတဲ့ လူနာတွေ ပေါ့လေ သူတို့ကိုဘယ်လိုမျိုးကုသမှုမျိုးတွေ ဟို လုပ်ပေးပါလဲ ကုသမှုကတော့ဘာကြောင့်လေဖြတ်လဲဆိုတဲ့ပုံမှာမူတည်တာပေါ့နော်ဒီလူကသွေးကြောပိတ်လို့ဖြတ်တာလားသွေးကြောပောက်လို့ဖြတ်တာလားဆိုတာမူတည်ပါတယ်သွေးကြောပိတ်လို့ဆေးရုံရောက်လာတဲ့လူနာတွေကတော့သွေးခဲဖြော်စေကိုသွင်းရပါတယ်ဒီမှာ UK မှာကတော့ဒီလူနာတယောက်ကလေဖြတ်တယ်ဆိုပြီးတော့တန်တရားရှိတာနဲ့မင်းမရှိတဲ့သူက ambulance ကိုခေါ်တယ်ဆိုရင် ဒီ ambulance ကိုက crew တွေကသူတို့က train လုပ်ထားတာပါသူက Luna ကိုဖြစ်တဲ့နေရာမှာသူတို့စမ်းသက်တယ်စမ်းသက်လို့လေဖြတ်တယ်လို့တန်တရားရှိတယ်ဆိုရင်လေဖြတ်အထူးကုထာဏရှိတဲ့ဆေးရုံသူတို့ချက်ချင်း plan ပြီးတော့အကြောင်းကြားတယ်လူနာကိုချက်ချင်းခေါ်လာတယ်အဲ့ဒီခါမှာလူနာကို CT scan ရိုက်တယ်အုံနောက်ကို CT scan ရိုက်ပါတယ်ရိုက်ရတဲ့အကြောင်းရင်းကသူကလေဖြတ်တာကအုံနောက်သွေးကြောပိတ်လို့ ဖြတ်တာလားပေါက်လို့ဖြတ်တာလားဆိုတော့ခွဲကြဖို့ CT scan ရိုက်တာပါတကယ်လို့သွေးကြောပေါက်တာဆိုရင်သွေးတွေအုံနောက်ထဲမှာယိုစိမ့်နေတဲ့အတွက်ကြောင့်မို့ဒါကို CT scan မှာမြင်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီနှစ်ခုကိုခွဲပြီးတဲ့အခါမှာသွေးကြောပိတ်လို့လေဖြတ်တာဆိုရင်သွေးခဲဖြော်စေးကိုအမြန်ဆုံးပေးနိုင်ဖို့ကြိုးစားရပါတယ်အဲ့တော့လူနာမှာသွေးခဲဖြော်စေးပေးလို့မရတဲ့တခြားယောဂများရှိသလားဒါကိုလူနာန
kudambu shimpia are to the board to the la, the kudambu huge in the la, Luna the board to a swinta, a mianzo, the two capiozio, two mar. Da, but a ma sema. Adi kamato, twijo peta, nemio bono, the cho twijo a tailly ma pete swin, or the two capiozi, twina neve, to a kudamua, to a piwa babi. Dawe me, twijo a chee bono, oh no care, twijo a chee ma, two care, twa painia, so you know. Now to say anything, I tweak him, tote, kudamu, bia, rau, tua, or mechanical thrombectomy, look corabono. Shins on pioame, so you know the pound chama, she read, tweecho gani biro, catita, look corre, bikaleo, tail idea, a bikalea, tweejori, don't shout, doa biro, oh no tear, a tweak hen, a painted, tweejoy tea, yaldor, yaldor, a chama, a painted, tweak heo, a bikani, the same pian, so I told like that. Hello, told like their car and do your painiani, pian point or bido. Oh, now it, say by now, do pian yadoare. A little lunaria, pian gomu chanska, yam yawar. Damati to dear a singer or UK marama, say on dime, Malona in the bow, the cho say on the mave, luna in mare. Malona in a sayonga, di luna mu yaw lying, di kudamu bin in a sayo, chachin, fluyabare. Dilu do your pacey, chow in the barri valley. The twijo de ma. Nayama bono, to them a seed em yai, any a silly and nayama toapo me out. Toapo me to a little black lady pinny. I come a three lepem who are Macondo, Macondo Caja, I am a three kelly, chitabare, a three kelly a tua, a three jot and yaw, toa pay like in screen to a tatuijo pay da bono. Ta, oh, now came my she, tuijo my chitam you bono. Any appeal, mud, a chani, yani, twikeli, a juela, you know, twijo to a paytam, you lepchen, I ne. But a ma nene soin, the levi ma she, the carotid artery, look or any twijo, tuba to chim, you know, any yani, twikeli to kua, yok twila, you know, oh no twijo la beta pchen, I ne. Now the kua charo to a nalong yoga pono, a nalong kong no mamiane luia, through a nalong nema twikeli, the tilly chilishi, a twikeli yale. ตุยโจอ่ะตะสินเตยลาပြီးတော့အုံနောက်ထဲကိုလာပေးလဲตุยโจပြေးတက်ပါတယ်ဒီလေဖြတ်ယောဂဖြစ်စေနိုင်တဲ့နောက်တစ်မျိုးကတော့ဒီตุยโจပောက်တဲ့ဝေဒနာပေါ့လေအဲ့တော့ဒီตุยโจပောက်ပြီးတော့လေဖြတ်ယောဂဖြစ်တဲ့သူတွေကိုဘယ်လိုကုသမှုမျိုးတွေလုပ်ပေးပါလဲအများစုကတော့သူကသွေးတိုးရှိတဲ့လူနာတွေကသွေးပေါင်ချိန်တအားတက်သွားတဲ့အချိန်မှာအုံနောက်ထဲကသွေးโจအသေးလေးတွေပေါက်ပြီးတော့အုံနောက်ထဲသွေးโจ
ဆုံး ရောက် ဖို့ အရေး ကြီး ပါတယ် နောက် သွေးကြော ပောက် တဲ့ နောက် တစ် မျိုး ကတော့ အုံနောက် ထဲ မှာ ရှိတဲ့ သွေးကြော က သူက နေရာ လေး တစ်ခု ထဲ မှာ ကွက် ပြီးတော့ သူက ဖောင်း ထွက် နေရပါ အဲ့ ဖောင်း ထွက် နေရတဲ့ နေရာ က ဟုတ် သွေးကြော ရဲ့ နံရံ လေး ကပါး နေပြီးတော့ ပောက် ထွက်တတ်ပါတယ် အဲ့လို ပောက် ထွက်တဲ့ အခါ မှာ လဲ အုံနောက် ထဲ မှာ
တွေးယူစင်မှုဖြစ်တယ်။အဲ့လိုလူနာမျိုးကြတော့ဥနောက်ခွဲစိတ်အထုကုနဲ့တိုင်ပင်ပြီးတော့ဒီသူကအင်္ဂလိပ်လိုခေါ်တော့ aneurysm လို့ခေါ်တာပေါ့။အဲ့ဒီသွေးကြောပေါက်ထွက်သွားတဲ့နေရာလေးကိုပြန်ပြီးတော့ပိတ်ဖို့အတွက်ကုသမှုလုပ်ရတာမျိုးတွေအများဆုံးကုသမှုလုပ်ရတာမျိုးတွေရှိပါတယ်။နောက်အရေးကြီးတဲ့တစ်ချက်ကတော့သွေးကြောပေါက်တဲ့အခါမှာထွက်လာတဲ့သွေးတွေကသူကဥနောက်ရဲ့အသားကိုဖိတာပေါ့နော် pressure ပေးတာ။အဲ့ဒါဆိုဥနောက်အသားတွေကပြက်စီးသွားတဲ့ပါတယ်။အဲ့ဒီအခါမှာဆိုရင်ဒီ pressure ကိုရှော့ချဖို့အတွက်အရေးပေါ်အုံတော့ခွဲစိတ်ကုသတာမျိုးတွေလည်းလုပ်ရပါတယ်။ဒါကြောင့်မို့လို့ပိတ်တာပဲဖြစ်ဖြစ်ပေါက်လို့ပဲဖြစ်ဖြစ်လေဖြတ်တယ်ဆိုရင်ဆေးရုံအမြန်ဆုံးရောက်ဖို့ဟာအရေးကြီးပါတယ်။ဟိုဆေးရုံကိုအမြန်ဆုံးပို့ဖို့ဆိုလို့ရှိရင်အချိန်ဘလောက်အတွင်းမှာအမြန်ဆုံးပို့ဖို့တင်ပါတယ်။လူနာရဲ့အဲ့လေဖြတ်တဲ့လက္ခဏာကိုစမြင်တဲ့အချိန်ကနေပြီးတော့၄နာရီခွဲအတွင်းဆေးရုံကိုသူကရောက်အောင်ပါဒီသွေးကြောပိတ်တဲ့လူနာတွေပေါ့နော်သူတို့ကသွေးကြောပိတ်နေတယ်ဆိုရင်သွေးခဲဖြော်ဆေးကိုပေးပါတယ်အဲ့ဆေးက၄နာရီခွဲအတွင်းမှာပဲပေးလို့ရပါတယ်ဒါပေမဲ့ဒီမှာအရေးကြီးတဲ့အချက်က၄နာရီခွဲအတွင်းပေးလို့ရတယ်ဆိုပြီးတော့အေးစစ်စစ်မှသွားမယ်ဆိုပြီးတော့လုပ်လို့မရပါဘူးသူကသွေးကြောပိတ်သွားတယ်ဆိုတာနဲ့မိနစ်တိုင်းမိနစ်တိုင်းမှာအုံနှောက်ကဆဲစ်တွေကတည်နေတာပါအဲ့ဒီခါကျတော့မြန်မြန်ရောက်ပြီးတော့ကုသမှုကိုမြန်မြန်ပေးနိုင်မှအုံနှောက်ရဲ့အစိပ်ပိုင်းတွေကိုဟိုပုံမသွားအောင်လို့ကာကွယ်နိုင်မှာဖြစ်ပါတယ်အဲ့တော့ဆေးရုံအမြန်ဆုံးရောက်ဖို့အဓိကအရန်အရေးကြီးပါတယ်တချို့ကပန်ကာဖွင့်ထားတာမျိုးလေးဆက်ဖွင့်ထားတာမျိုးအဲ့ဒါလိုမျိုးလောက်ပြီးတော့အိတ်တယ်ဆိုလို့ရှိရင်လေဖြတ်နိုင်တယ်ပေါ့အဲ့လိုမျိုးပြောကြပါတယ်တကယ်တမ်းမှာဒီလိုသွေးကြောပိတ်တာမျိုးသွေးကြောပေါက်တာမျိုးမဖြစ်အောင်လို့ဘလို့ကာကွယ်မှုမျိုးတွေကြိုတင်ကာကွယ်မှုမျိုးတွေလုပ်သင့်ပါသလဲကျူတင်ကာဝယ်မှုဆိုတော့ခုနကလေဖြန်းတယ်ဆိုတဲ့လူတွေမှာဆိုရင်လည်းဒါတွေအဓိကထားပြီးတော့ကြည်တင်တာပေါ့နော်ဒီလူတယောက်မှာသူ့ရဲ့နောက်ခံယောဂါဘာရှိတယ်လဲပေါ့သွေးတို့ဆီးချူတို့ဒါတွေကသူကလေဖြတ်စေတဲ့ risk ထဲမှာပါပါတယ်ပြီးတော့သွေးထဲမှာအဆီတက်များတယ်ဆိုရင်ဆေးတောက်ရမယ်အစာအတော့ကိုစင်ကျင်ရမယ်ဆေးလိပ်တောက်တယ်ဆိုရင်ဆေးလိပ်ဖြတ်ရမယ်အဝလွန်နေတယ်ဆိုရင်အဝအောက်စာ weight ကိုချရမယ်ပြီးတဲ့အခါကျတော့ကိုစားနေရောသတိထားရမယ်အသီးရွက်ကိုမများစားရမယ်ကိုလက်လှုပ်ရှားလေးခြင်းငန်းတွေကိုမှန်မှန်လုပ်ရမယ်ဒါကလေဖြတ်ခြင်းကိုပုံမှန်အားဖြင့်ကာဝယ်တာပေါ့နော်အဲ့ဒီမှာမှလေဖြန်းသွားပြီဆိုရင်ပိုထပ်ပြီးတော့လုပ်တင်တာပါလဲဆိုတော့ဆရာဝန်နဲ့သွားပြရမယ်လေဖြန်းတဲ့အချိန်မှာခုနကပြောခဲ့တဲ့ယောဂတွေအပြင်ကိုဒီလူတယောက်ကနှလုံးခုန်လုံးမှန်ရဲ့လားနှလုံးခုန်လုံးမမှန်ဘူးဆိုရင်သူကနှလုံးထဲမှာသွေးခဲအသေးလေးတွေဖြစ်တတ်တယ်အဲ့ဒီသွေးကလေးတွေကသွေးကြောကနေတဆင့်ခေါင်းထဲကိုရောက်သွားပြီးတော့အုံနှောက်မှာသွေးကြောသွားပိတ်တာဖြစ်တဲ့တဲ့အဲ့လိုမျိုးတွေကိုလေဖြန်းတဲ့လူတွေမှာသေချာစမ်းသပ်ဖို့လိုတယ်ပေါ့နော်နောက်တစ်ခုကြတော့သူကလေပင်မှာသွေးကြောတစ်ခုရှိတယ်အဲ့ဒီသွေးကြောကတော့အုံနှောက်ကိုသွေးတွေကိုသူကအဲ့ဒီကနေလွတ်နေတာပေါ့နော်အဲ့ဒါ carotid လို့ခေါ်ပါတယ်အဲ့ဒီသွေးကြောကသွေးကြောချင်းတဲ့ယောဂါဖြစ်ရင်လေလူတွေကလေဖြန်းတတ်တယ်လေဖြတ်တတ်တယ်အဲ့ဒီကကြတော့လူတယောက်လေဖြန်းပြီဆိုရင်အဲ့ဒီသွေးကြောကိုချိန်ဖို့လိုတယ်သူသွေးကြောကချင်းနေသလားချင်းတဲ့အတိုင်းတာဘလောက်ရှိရလဲအဲ့ဒီအတိုင်းတာပုံမူတည်ပြီးတော့သွေးကြောကိုပြန်ဖွင့်ဖို့အတွက်ခွဲစိတ်မှုလုပ်ရတာမျိုးတွေရှိပါတယ်အဲ့တော့ဒါတွေကတော့လေးဖြန်းရာကနေလေးမဖြတ်အောင်လို့ကာကွယ်တဲ့အပိုင်းနေပေါ့နော်ဟုတ်ကဲ့လေးဖြတ်ပြီးတဲ့လူနာတွေကဒီဟိုကိုတချမ်းတည်သွားတာတို့ဟိုလက်မလှုပ်နိုင်တာတို့အဲ့ဒါလိုမျိုးဖြစ်လာပြီဆိုရင်ဒီလိုမျိုးကိုခန္ဓာပိုင်းဆိုင်ရာထိခိုက်မှုတွေအပြင်ပေါ့လေစိတ်ပိုင်းဆိုင်ရာအနေနဲ့ဆိုလို့ရှင်တော့ဘလောက်ထိသူတို့မှာဟိုထိခိုက်နိုင်မှာလဲအဲ့လိုလူတွေကိုဘယ်လိုမျိုးဟိုပြုစုကုသမှုမျိုးပေးသင့်ပါလဲ။လေဖြတ်သွားတယ်ဆိုတော့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေကရှိပါတယ်။တချို့ဆိုရင်ဖြတ်ဖြတ်ချင်းရောက်လာတယ်သူတို့ကုသမှုပေးလိုက်တယ်လုံးဝပြန်ကောင်းသွားတယ်။ဒါတောင်မှပဲသူတို့စိတ်ထဲမှာဒီစိတ်ပူပန်မှုပေါ့နော် anxiety ကရှိနေတယ်။ထပ်ဖြစ်ဦးမလားထပ်ဖြစ်ရင်ဒီလိုပြန်ကောင်းပါမလားပေါ့။ဒါအနေဆုံးစိတ်ပိုင်းဆိုင်ရာထိခိုက်မှုပေါ့နော်။တချို့တွေကြတော့ကိုယ့်ကိုမကြည်မနှက်ဖြစ်တယ်သူကအရင်လိုသွာလာလှုပ်ရှားနိုင်မှုမရှိတော့ဘူးကိုယ့်ကိုမကြည်မနှက်ဖြစ်တယ်ပြီးတဲ့အခါကျတော့ဒေါသဖြစ်လွယ်တယ်စိတ်ခံစားမှုတွေကိုအရင်လိုမထိန်းချုပ်နိုင်တော့ဘူးပောက်ကွဲလွယ်တယ်ဒါမျိုးတွေအဆင်ဆင်ဖြစ်တယ်ပါလေတချို့လူနာတွေဆိုရင်စိတ်ကြယောဂါဖြစ်တယ် depression တွေဝင်သွားတယ်အဲ့လိုမျိုးဆိုရင်တော့စိတ်ပိုင်းဆိုင်ရာပညာရှင်တွေနဲ့ဆက်သွယ်ပြီးတော့ကုသမှုခံယူရမှာဖြစ်ပါတယ်ဟောလူတယောက်လေဖြတ်သွားတယ်ဆိုရင်လူနာကောလူနာရှင်ကောဒီလိုစိတ်ပိုင်းဆိုင်ရာပြောင်းလဲမှုလေးတွေဖြစ်နိုင်တယ်ဆိုတော့ဆရာဝန်တွေကရှင်းပြထားဖို့လိုပါတယ်ဒါမှဒီလိုလက္ခဏာတွေကိုစောင့်ကြည့်ပြီးတော့လိုအပ်တဲ့ကုသမှုလိုအပ်တဲ့အချိန်မှာယူရမှာဖြစ်ပါတယ်တချို့ဆိုစေတောက်ဖို့လိုရင်လိုပါမယ်ဒါမျိုးတွေရှိပါဟုတ်ကဲ့အခုကဟိုကိုဗစ်ကာလဆိုတော့လေဖြတ်ထားတဲ့လူကရောကာဝယ်ဆေးထိုးဖို့လိုသလားဒီလိုကိုဗစ်ကာဝယ်ဆေးထိုးသင့်ပါသလားလို့ဟိုသိချင်ကြပါတယ်
Lip chat tare luria, a manigas and through a miazuga or not the room at the chai yoga, a toy be shinny. D lip chat tare luin at the chai yoga to a shinny, we see you to do no long yoga to a shinny luria through a goofy yoga chippy swing, yoga lakana, to miata poo be your pin tender barre, be your throw a low luri chippy swing, they so moon no ale poo me mare. Ajamu lip chat tare luria, d gawa seo to the mare, to a yan ye chibare. UK နိုင်ငံ က လေဖြတ် ယောဂ အထူးကုသမားတော်ကြီး ဒေါက်တာ ခင်စာ ညိုး ရှင်းပြခဲ့တာပါ BBC က ထုတ်လွှင့်နေတဲ့ ကျန်းမာရေးရာ Health Matters အစီအစဉ် တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube တို့မှာ ဝင်ကြည့်နိုင်ကြပါလိမ့်ရှင်